အားလုံးပဲမင်္ဂလာပါဗျာဒီနေ့ကျွန်တော်ပြောပြခြင်းတဲ့အကြောင်းအရာကတော့နော်ကျွန်တော်တို့ hacking ကိုဘယ်လိုလေ့လာလို့ရမလဲဆိုတဲ့အကြောင်းဖြစ်ပါတယ်ဆိုတော့တချို့ကဒီအကြောင်းအရာကိုနော်ကျွန်တော်တော်တော်များများတော့ရေးခဲ့ပြီးသွားပြီပေါ့ဒါပေမဲ့တချို့ကကျတော့အခုချိန်ထိခဏခဏလေးလာပြီးတော့မေးတယ်ပေါ့နော်ဆိုတော့ကျွန်တော်ကတခါတည်းတစ်ချိန်တည်းနဲ့ဖြေရတာတိတ်မလွယ်လို့ဒီဗီဒီယိုလေးဖန်တီးလိုက်ပါတယ်ဆိုတော့လာမင်းကျွန်တော်ဒီဗီဒီယိုလေးလင့်ပေးလိုက်ရည်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ပြောပြမယ့်အကြောင်းအရာက hacking ကိုဘယ်လိုလေ့လာမလဲဆိုတာကိုမြန်မာဘာရှင်းနဲ့ပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့မြန်မာဘာရှင်းဖြစ်တဲ့အတွက်ပေါ့နော်မြန်မာလူချီပဲကြည့်လို့ရမယ့်ဟာတွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ပဲပြောပြပေးသွားပါမယ်ဟုတ်ပြီတော့ပထမအဦးဆုံးကျွန်တော်တို့ hacking ကိုလေ့လာမယ်ဆိုပါတော့နော်အဲ့တော့အရေးကြီးတာကဘာလဲလို့ပြောရမယ်ဆိုရင် hacking ဆိုတာဘာလဲဆိုတာအရေးကြီးဆုံးပါပဲနော်ဆိုတော့ကျွန်တော်တို့က hacking လေ့လာမယ်ဆိုပြီးတော့မှ hacking ကဘာမှမသိဘူးဆိုရင်အဲ့ဒါကြီးကတော်တော်ဆိုးတဲ့ကိစ္စတစ်ခုဖြစ်နေမှာပေါ့နော်ဆိုတော့ကျွန်တော်တို့ hacking လေ့လာမယ်ဆိုရင် hacking ကဘာလဲဆိုတာလောက်ကိုတော့သိဖို့လိုပါတယ်နော်အဲ့တော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကြည့်ပြီးတောင်းမယ်ပေါ့နော်ခဏလေးဒီမှာပဲရေးလိုက်မယ်ဒီကပုတ်လွယ်အဲ့တော့ပထမအဦးဆုံးဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရေးထားတာလေးရှိရေပေါ့နော်ဒီ link လေးတွေကိုကျွန်တော် YouTube အခု video ရဲ့ description မှာထည့်ပေးထားမယ်နော်အဲ့တော့ link လေး၃ခုရှိတယ်ဖတ်ကြည့်ကြရပါဘောနော်ပထမအဦးဆုံး link လေးကိုကျွန်တော်သွားလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုဖတ်ဖို့လိုတယ်ဒါတစ်ခုနော်ဒါကျွန်တော်ရဲ့ blog မှာရှိပြီးသားပေါ့နော် blog မှာသွားကြည့်လေးရတယ်ဒါပေမဲ့ဒီတိုင်းသွားကြည့်နေရမှာဆိုလို့ကျွန်တော်ကlink လေးတွေကိုထည့်ပေးထားမယ်လို့ပြောတာပေါ့နော်ဒါနောက်ထပ် link တစ်ခုနော်အဲ့တော့ကျွန်တော်တို့ hacking လေ့လာမယ်ဆိုရင်ဒီ၃ခုကိုအရင်ဖတ်ထားပါအဲ့ဒါဆိုရင်တချို့ဟာတွေသူများကို line မေးစရာမလိုတော့ဘူးကျွန်တော် hacking ဆိုတာဘာလဲလို့မသိဘဲနဲ့ hacking လေ့လာခြင်းတယ်လို့ပြောတာကြီးကတော့ကျွန်တော်အသိသဘောမကျဘူးပေါ့နော်ဆိုတော့ဒါကတော့ကျွန်တော်ရဲ့အမြင်ပေါ့ကိုယ်ပိုင်အမြင်ပေါ့ဒီတော့ hacking လေ့လာမယ်ဆိုတဲ့လူက hacking ဆိုတာဘာလဲဘလို့သဘောတရားလေးတွေလဲပေါ့နော်ဒါကိုတည်တည်ချာချာသိထားဖို့လိုတယ်နော်ပြီးတဲ့အခါမှာဟို hacking နဲ့ပတ်သက်ပြီး hacker နဲ့ပတ်သက်ပြီးတော့နော်သူများပြောတဲ့ကြာဘူးနာဝတို့နော်ဒီအကြောင်းအရာတလွဲတွေကိုအဲ့လိုဟာတွေကိုလည်းကျွန်တော်တို့သိထားလို့မဖြစ်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့ hacking နဲ့ပတ်သက်ရင်တည်တည်ချာချာလေးသိထားဖို့လိုတယ်နော်အများကြီးပဲเนาะရေးထားတာရှိတယ်တစ်ပိုင်းနှစ်ပိုင်းเนาะဒါလေးရတူပါရဲ့เนาะဆိုတော့သုံးပိုင်ဘလော့က AD တက်နေရတာမသိเนาะโอเคအဲ့တော့ကျွန်တော်တော့မသိလိုက်ဘူးဘယ်ကနေဘလို့ AD တက်သွားတာလဲပြီးမှာပဲပြန်ကြည့်တော့မယ်ဒီပုံမှန်လာတက်သွားတယ်ဟုတ်ပြီပေါ့နော်ဆိုတော့ကျွန်တော်တို့တစ်ချက်လေးကြည့်ရအောင်ပေါ့နော်ဒီ hack နဲ့ပတ်သက်ပြီးတော့ hacking နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဘာလဲဆိုတာသိသွားပြီဆိုတော့နော်အဲ့တော့ဘာလဲဆိုတာသိသွားပြီဆိုတော့မှနောက်တစ်ဆင့်ဘလို့လေ့လာမလဲဆိုတာကိုဆက်ပြီးတော့ဆွေးနွေးเนาะဆက်ပြီးတော့စဉ်းစားရမှာပေါ့နော်ဆိုတော့ကျွန်တော်တို့မှာအဓိကအားဖြင့်လေ့လာတော့မယ်ဆိုတော့ဒီဘက်ခေတ်မှာအင်တာနက်ရဲ့အထောက်အကူနဲ့เนาะဒီလေ့လာစရာ resource တွေကအရင်များသွားပြီအဲ့ဒီခါကျတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဘယ်နေရာမှာဖြစ်စီပေါ့ဥပမာ Google လောက်ကနေပြီးတော့ကောင်းကောင်းရှာတဲ့ရင်တော့မှာဒါလေ့လာလို့ရတယ်ပေါ့နော်အပိုင်းအကြောင်းအရာတော်တော်များများဘူးဒီတော့ကျွန်တော်တို့အနေနဲ့အပိုင်းနှစ်ခုခွဲပြီးလေ့လာလို့ရမယ်။ဘာလဲဆိုတော့ကျွန်တော်တို့ကကိုယ်ဘာသာကိုအင်တာနက်အားကိုးနဲ့လေ့လာမှလာပေါ့နော်။နောက်တစ်ချက်ကသင်တန်းတွေတက်ပြီးတော့လေ့လာမှလာဆိုပြီးတော့ခွဲလို့ရသွားတယ်ပေါ့နော်။ဆိုတော့ကိုယ်ဘာသာကိုလေ့လာမယ်ဆိုရင်လေ့လာလို့မရဘူးလားဆိုတော့ရပါတယ်နော်။ကိုယ်ဘာသာကိုလေ့လာမယ်ဆိုရင်လည်းလေ့လာလို့ရတယ်။အဲ့တော့ကျွန်တော်တို့ကအဓိက hacking နဲ့ပတ်သက်ပြီးတော့အကြောင်းအရာလေးဒါလေးတွေတော့အသေးစားသိထားဖို့လိုမယ်ပေါ့နော်။ကိုယ်ဘာသာကိုလေ့လာမယ်ဆိုရင်တချို့ဟာလေးသိထားဖို့လိုမယ်။
မဟုတ်ဘူးဆိုရင်ကျွန်တော်တို့ကတလွဲတွေလိုက်လုံးနေမိမှာပေါ့နော်ဥပမာကျွန်တော်တို့ Google မှာရှာပြီးပေါ့ထားပါတော့ how to hack facebook account ဆိုပြီးတော့ရှာမိပြီဆိုပါတော့နော်ဒါဆိုရင်အရင်မှားသွားပါပြီနော်ဆိုတော့ကျွန်တော်တို့ရှာရမှာဒါရှာရမှာမဟုတ်ဘူးဒီဟာတွေကိုကျွန်တော်တို့လာပြီးပေါ့တမမမြန်မာလူတွေလည်းရှိသေးတယ်မှာ facebook account hack နီးဆိုလာပါဆိုလာနော်ပေါက်ပြရရေးထားရပေါ့ထားပါတော့နော်ဆိုတော့ကြည့်အောင်နော်အဲ့တော့ဒါတွေကျွန်တော်တို့လိုက်ကြည့်ပြီးတော့လိုက်လုံနေမယ်ဆိုရင်ကျွန်တော်တို့က hacking တက်လာဖို့လုံးဝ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 နော်ဒါကျွန်တော် VPN ပိတ်ထားလို့အတန်ကြောင်ညာရတာတက်နေနော်ဟုတ်ပြီအဲ့တော့လုံးဝလုံးဝလုံးဝအဆင်ပြေမှာမဟုတ်ဘူးနော်ဘာလို့လဲဆိုတော့ဒါတကယ်တမ်းကျွန်တော်တို့တက်လာမှာလည်းမဟုတ်ဘူးတကယ်လိုက်လုံလို့လည်းရတော့မှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့က Google သုံးတက်ပြီဆိုတိုင်းဒီလိုတွေလိုက်လုံနေမယ်ဆိုရင်ဒါ hacking ကိုလေ့လာတယ်လို့ကိုယ့်ဘာသာကိုလေ့လာတယ်လို့ခေါ်လို့မရဘူးဗောနော်အဲလမ်းလွဲပြီးတော့ပောက်ကြရတွေဖြစ်နေပြီပေါ့နော်ဆိုတော့ကျွန်တော်တို့ကဒီသဘောတရားတွေကိုသိထားပြီဆိုရင်ဒီလိုဟာတွေကိုရှောင်ပြီးရှာတက်လာလိမ့်မယ်နော်ဆိုတော့အဲ့ဒါတွေသိထားဖို့လိုတယ် hacking နဲ့ပတ်သက်ပြီးတော့ပေါ့နော်ဘာလဲဆိုတာလေးသိထားဖို့လိုတယ်နောက်တစ်ခုက hacking လေ့လာမယ်ဆိုရင်ကျွန်တော်တို့ခေါင်းထဲမှာခဏမေ့ထားလိုက်ပါ social media တွေကိုခဏမေ့ထားလိုက်ပါ facebook account နေနော် viber တို့ဘာညာတွေပေါ့နော်အဲ့ဒါတွေစိတ်ဝင်စားလို့ telegram တွေစိတ်ဝင်စားလို့ဆိုတာတွေကိုခဏမေ့ထားလိုက်ပါကျွန်တော်တို့က hacking လေ့လာမယ်လို့ဆုံးဖြတ်လိုက်ပြီဆိုတာနဲ့နော် hacking လေ့လာမယ်လို့ဆုံးဖြတ်လိုက်ပြီဆိုတာနဲ့ခုနပြောတဲ့ social media account တွေကိုလိုချင်တယ်လို့ဘာလို့ဆိုတဲ့ခါတွေကိုခဏမေ့ထားလိုက်ပြီးတော့ hacking နဲ့ပတ်သက်တဲ့အခြေခံလေးတွေကိုစပြီးလေ့လာပါအဲ့တော့ဒီ3ခုဖတ်ပြီးသွားပြီဆိုရင်ဒီမှာကျွန်တော်စာအုပ်များဆိုတဲ့နေရာမှာမြန်မာလိုနော် free ပေးထားတဲ့စာအုပ်တွေရှိပါတယ်နော်ဒီမှာ free PDF လို့ရေးထားတဲ့ဟာတွေတိုင်းကfree ပေးထားတဲ့စာအုပ်တွေပါเนาะဒါတွေလေ့လာလို့ရပါတယ်ဒီမှာ free ဆိုတဲ့ဟာ free ပါပဲเนาะအဲ့တော့ဒီ free လို့ရေးထားတဲ့ဟာတွေကိုလေ့လာလို့ရတယ်ဟုတ်ပြီเนาะဒါတွေက link လောက်ထားတဲ့ဟာတွေပေါ့เนาะဒါကတော့လက်ရှိရေးလက်ဆက်စာအုပ်ပါဒီကောင်က PDF version နဲ့အရင်ဆုံးဖြန့်မယ်လို့စိတ်ကူးထားတယ်အဲလုံးဝ free မဟုတ်တော့ဘူးပေါ့เนาะကျွန်တော်ကအရင်ဆုံးကစာအုပ်တွေ free ပေးခဲ့တယ်เนาะဒါပေမဲ့ဒီတတိယစာအုပ်ပေါ့เนาะwireless technologies and wifi hacking อ่ะนี่ซะပြီးတော့เนาะဒီနောက်ပိုင်းစာအုပ်တွေအကုန်လုံးကိုကျွန်တော် PDF free လုံးဝမပေးတော့ဘူးဗောနော်ဘာလို့လဲဆိုတော့တော်တော်များများရဲ့ဟာဗောအလကားရတဲ့အတွက်တန်ဖိုးမထားတက်လို့ဗောနော်ဆိုတော့ကျွန်တော်မပေးတော့ဘူး free အရင်တော့ကျွန်တော်စာအုပ်တွေဗောနော်ဒီ paper book တွေကုန်သွားပြီဆိုတာနဲ့ PDF version တွေကို free တင်ပေးတယ်เนาะအဲ့တော့အားလုံးလေ့လာကြပါစေဆိုတဲ့ဆန္ဒဗောနော်ကျွန်တော်ရဲ့ကျွန်တော်လည်းအဲလိုအပ်တဲ့စာအုပ်အတိုင်းအတာလေးရောင်းလို့လည်းပြီးသွားပြီနောက်တစ်ချိန်လည်းထပ်မထုတ်ဘူးเนาะဆိုတော့ကျန်တဲ့ဟာလေးတွေကိုအားလုံးလေ့လာကြပါစေဆိုပြီးတော့ကျွန်တော် free pdf ပေးလေးရှိပါတယ်ဒါပေမဲ့တချို့ကလည်း free pdf ကနေပြီးတော့လေ့လာသွားတဲ့လူတွေလည်းရှိပါတယ်เนาะများသောအားဖြင့်ကကြတော့တည်တည်ချာချာမလေ့လာတော့ဘဲနဲ့เนาะအဲဒေါင်းလုဒ်ဆွဲပြီးတင်ထားတယ်ဒေါင်းသိန်းဖြစ်သွားတာပေါ့เนาะအဲ့တော့ကိုဒေါင်းသိန်းလို့မဒေါင်းသိန်းလို့ဖြစ်သွားတော့စာအုပ်တွေရဲ့တန်ဖိုးကမရှိတော့ဒီတော့ကျွန်တော်ကနောက်ပိုင်းမှာပါเนาะဒီစာအုပ်တွေကို free မပေးတော့ဘူးကျွန်တော်ဆက်ရေးမယ်အကြောင်းအရာတွေဒီမှာ free ပေးပြီလားဟာတွေကတော့ရှိစီတော့ free အတိုင်းပဲထားတယ်အဲ့တော့နောက်ပိုင်းထပ်ရေးမယ်ဟာတွေကိုကျွန်တော်ဒီမှာ9 8 9เนาะထပ်ရေးမယ်ဟာတွေစာအုပ်တွေရှိခဲ့ရင်လည်းဘယ်ဟာမှကျွန်တော် free မပေးတော့ပါဘူးเนาะအဲ့တော့ PDF ဆိုရင်လည်း PDF version ကိုကျွန်တော်ဒီအခကြေးငွေယူပြီးတော့ရောင်းပါမယ်အဲ့တော့ဝယ်လိုက်တဲ့အတွက်တချို့တွေကပို့ပြီးဖတ်ဖြစ်တယ်လို့ဆိုလိုပါတယ်ဆိုကြတာကိုယ့်ရဲ့เนาะရင်းနှီးငွေထည့်လိုက်ရတဲ့အတွက်ဒီဟာပေါ်မှာပို့ပြီးเนาะဒီစိတ်အလေးတာမှုကွာသွားတယ်ပေါ့เนาะ free ရတဲ့စာအုပ်တွေထက်ဆိုင်ကိုယ်ဝယ်လိုက်တဲ့စာအုပ်ကိုတော့ပို့ပြီးဖတ်ဖြစ်ကြတယ်ပေါ့เนาะပြီးတဲ့အခါကျတော့တန်ဖိုးလေးထားကြတယ်ပါတယ်နောက်တစ်ခုတွေ့ရတာဒီမှာကျွန်တော် free ပေးထားတဲ့စာအုပ်တွေကိုပဲတချို့တော့ Facebook account နေ page လေးတွေကနေပြီးတော့ download ဆွဲပြီးပြန်ရောင်းစားနေကြတာမျိုးလည်းတွေ့ရတယ်ပေါ့เนาะဆိုတော့တကယ်တမ်းကတော့เนาะဒါမျိုးတွေလည်းမလုံးသင့်ပါဘူးကျွန်တော်ကဒီမှာ link လေးတွေ free ပေးထားတာဖြစ်တဲ့အတွက်ဒီ link တွေကိုလွတ်လပ်စွာ share လို့ရပါတယ်เนาะအဲ့တော့ free ပေးထားတဲ့စာအုပ်တွေဖြစ်တဲ့အတွက်လွတ်လပ်စွာ share လို့ရပါတယ်ကျွန်တော်ဒီမှာ download နေရာလေးမှာ AD ချိန်ထားတဲ့အတွက်ပေါ့เนาะ download ဆွဲတဲ့သူများရင်ကျွန်တော် AD တွေရမယ်ပေါ့เนาะအဲ့တော့ဒါဆိုရင်လည်းကျွန်တော်တို့အတွက်နည်းနည်းတော့အထောက်ကူရတယ်ပေါ့เนาะထားပါတော့
အဲ့တော့ကျွန်တော်တို့ဒီမှာ free sao တွေလေ့လာလို့ရတယ်ပထမအဦးဆုံးဒီတိုင်းနေပဲလေ့လာသွားမယ်ဆိုရင်ကျွန်တော်တို့လွယ်ကူလေ့လာအခြေခံ hacking နည်းပညာလို့ခေါ်တဲ့နော် basic hacking technique ဆိုတဲ့စာအုပ်ပေါ့နော်ဒီမှာစာအုပ်ပုံစံလေးကဒီစာအုပ်ပုံစံပေါ့နော်အဲ့တော့ဒါလေးကိုတော့ကျွန်တော်က wood စာအုပ် site လေးပဲထုတ်ခဲ့တာပေါ့နော်ဒါပေမဲ့နည်းနည်းတော့ထူတယ်ဟုတ်ပြီနော်ဒီမှာ download link ပေးထားတယ်ဒီဟာလေးကိုအရင်ဆုံးဖတ်တင်ပါတယ်ဒါကကျွန်တော်တို့ basic knowledge ဖြစ်ပါတယ်နော်အဲ့တော့ဒီ hacking အတွက်လိုအပ်တဲ့ခြေခံ knowledge လေးတွေကိုကျွန်တော်တက်နိုင်တဲ့လောက်ဒီထဲမှာစုံစုံလင်လင်ရေးထားတယ်ဆိုတော့ဒါကကျွန်တော်ဒီမှာဖော်ပြထားတဲ့အတိုင်းပဲပေါ့နော် CEH lesson တွေပေါ်မှာအခြေခံပြီးရေးထားတဲ့စာအုပ်ပါเนาะဆိုတော့ဒီစာအုပ်ကိုဖတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဒီဟိုပါ CEH ကိုအတိုင်းအတာတစ်ခုအထိလေ့လာပြီးသွားတဲ့သဘောပေါ့နော်ဆိုလိုတာအခုနောက်ပိုင်း version တွေအထိပြည့်စုံမယ်တော့မဟုတ်ဘူးဒါရေးခဲ့တဲ့အချိန်နဲ့ကြာခဲ့ပြီပေါ့နော်ပြီးတဲ့အခါမှာကျွန်တော် CEH တစ်ခုလုံးကိုဒီစာအုပ်လေးတအုပ်ထဲမှာဘလို့မှပြည့်စုံရင်ပြဘာသာပြန်ပြလို့လည်းမရဘူးပေါ့။အဲ့တော့အဲ့ဒီထဲကအကြောင်းအရာတွေကိုကျွန်တော်ကအနှစ်ချုပ်လေးတွေအနေနဲ့ပေါ့နော်။ဒီပြောလို့ရအောင်။ဒါ knowledge foundation အတွက်ရေးထားတဲ့ပထမဦးဆုံးစာအုပ်ဖြစ်ပါတယ်။ဆိုတော့ဒီစာအုပ်ကိုဖတ်ပြီးတော့မှ knowledge အခြေခံယူလို့ရပါတယ်။အဲ့တော့ knowledge ရသွားပြီဆိုရင်ကျွန်တော်တို့လက်တွေ့လုပ်ဖို့အတွက်ဘာတွေလိုလာမလဲဆိုတော့ဒီမှာ hacking ဒုတိယတန်းဆိုတဲ့စာအုပ်တကယ်တော့ဒုတိယစာအုပ်ပေါ့နော်။အဲ့တော့ဒီစာအုပ်ကတကယ်တော့ grade 2 hacking လို့ရေးရမှာပေါ့နော်။ဒါပေမဲ့ကျွန်တော်တို့ငငယ်တုန်းကဒုတိယတန်းဆိုရဲနှစ်တန်းကို grade 3လို့သုံးခဲ့တဲ့เนาะခစ်တလွဲရှိဘူးတယ်ပေါ့ဆိုတော့အဲ့အားလေးကိုအမှတ်ရပြီးတော့ကျွန်တော်တမင်တကာ grade 3ဆိုပြီးနာမည်ပေးထားတာပေါ့เนาะအဲ့တော့ဒါဒုတိယမြောက်စာအုပ်ပါဒီစာအုပ်ကိုဖတ်ပြီးသွားပြီဆိုတာနဲ့เนาะ knowledge ကရသွားပြီဆိုရင်ကျွန်တော်တို့ဒီဟာကိုဖတ်ပြီးတော့လက်တွေ့လုပ်လို့ရပါတယ်เนาะအဲ့တော့အားပေးခြင်းတဲ့လူတွေကဝင်စင်းမှာเนาะဒီမှာဝင်စင်းမှာအားပေးလို့ရတယ်เนาะတကယ်လို့အဆင်မပြေတဲ့သူတွေကလည်းကိစ္စမရှိပါဘူးဒီမှာ free pdf ပေးထားပါတယ်เนาะအဲ့စာအုပ်ကို download ဆွဲလို့ရပါတယ် sorry ဝင်စရာဒီမှာမပေါ်ဘူးเนาะမပေါ်ဘူးဆိုတော့ဒါဟိုပါ VPN သုံးမထားလို့ပဲเนาะဟုတ်ပြီเนาะဆိုတော့ကိစ္စမရှိပါဘူးဟို free pdf ဆွဲလေရတယ်เนาะဒီမှာကျွန်တော်တို့ဒေါင်းလို့ဆိုရင် AD လေးတွေတော့ကြော်လိုက်ပါတော့အဲ့တော့ဒီမှာ AD ချိန်ထားတယ်ကျွန်တော်ကဟိုဟာ VPN လည်းသုံးမထားတဲ့တော့ပေါ့နော်ဒီကောင်နေနဲ့မရဘူးဖြစ်နေထားလိုက်ပါတော့ဒါ VPN သုံးလိုက်တာနဲ့ auto ရပါမှာနော်ဆိုတော့တကယ်လို့ block လုံးမထားတဲ့ ISP မှာဆိုရင်တော့ diet ရမှာပေါ့နော်ကျွန်တော်သုံးနေတဲ့ ISP ကတော့ဒါတွေကို block လုံးထားတဲ့အတွက်တော့တော်တော်ဖွင့်လို့မရဘူးဒါပေမဲ့VPN သုံးလိုက်တာနဲ့ရသွားမှာเนาะထားပါတော့အဲ့တော့ကျွန်တော်တို့ဒီစာအုပ်တွေကိုလေ့လာလို့ရပါတယ်ဒါဆိုရင်ဒီစာအုပ်တော့လေ့လာလိုက်ရင်ကိုတော်တော်ကြီးကိုเนาะဒီအခြေအနေတစ်ခုပေါ့အတိုင်းအတာတစ်ခုအထိလက်တွေ့လိုက်လို့ရသွားမယ်သဘောတရားနားလည်လို့ရသွားမယ်ဒီလောက်တက်ပြီးသွားပြီဆိုရင်ကျွန်တော်တို့နောက်ထပ်တစ်ဆင့်ကိုအေးစစကိုယ့်ဘာသာကိုဆက်လေ့လာလို့ရပြီပေါ့เนาะဆိုတော့ဒီစာအုပ်လေးကိုလည်းလေ့လာနိုင်ပါတယ်ဆိုတော့ဒါက self study ပေါ့နော်ကိုယ့်ဘာသာကိုလေ့လာမယ်ဆိုတဲ့သူတွေအတွက်ကျွန်တော်ကလမ်းညွှန်လေးတွေပေးနေတာပါဟုတ်ပြီပေါ့နော်အဲ့တော့ဒါလေ့လာပြီးသွားရင်ဘာလို့ဖို့လို့ဘာလေ့လာလို့ရသေးလဲဆိုတော့နော်ဒီ youtube.com ကိုသွားမယ်ပေါ့နော်ပြီးရင်ဒီနေရာမှာကျွန်တော် channel နာမည်လေးနော် channel နာမည်လေးရိုက်ထည့်မယ်အဲ့ထည့်ပြီးတော့ဒီမှာကျွန်တော်ချန်နယ်တွေကိုဝင်လိုက်မယ်ဆိုရင်ဒီမှာလေ့လာကြရတဲ့အများကြီးပဲရှိပါလိမ့်မယ်နော်အဲ့တော့ဒါတွေကိုခဏထားပြီးတော့ကျွန်တော်တို့ဒီမှာ playlist ဆိုတဲ့နေရာလေးမှာသွားကြည့်မယ်နော် playlist ဆိုတဲ့နေရာမှာသွားကြည့်ရင်ဒီမှာ Linux Starter တွေအတွက် free course ဒါတော့မပြီးသေးဘူးပေါ့နော်အခုလောလောဆယ်အထိကျွန်တော်အားတဲ့ချိန်လေးတွေ video create လုပ်ပြီးတော့ setting ပေးနေတဲ့အပိုင်းလေးပေါ့နော်ပြီးတော့ hacking နဲ့ပတ်သက်တဲ့ဘဝတုဒ္ဒါသူတက်ဆိုင်ရာခေါင်းစဉ်လိုက်စုပြီးကြည့်နိုင်နေပေါ့နော်ဆိုတော့ဒီ computer အခြေခံနေ web exe တွေတော့ခဏထားလိုက်ဒီမှာပေါ့နော် python programming လေ့လာခြင်းတဲ့လူတွေကလည်း python programming basic ကိုလေ့လာလို့ရတယ်เนาะပြီးတော့ kali linux နဲ့ပတ်သက်ပြီးလေ့လာခြင်းတဲ့သူတွေအတွက်လည်းဒီမှာ video တွေရှိတယ်เนาะ android နဲ့ပတ်သက်ပြီးတော့ damage ပါညာသုံးတဲ့ဟာတွေနဲ့ပတ်သက်ရင်ဒီမှာရှိတယ်เนาะနောက်ပြီးတော့ c programming လေ့လာမယ်ဆိုတဲ့လူတွေအတွက်ဒီမှာရှိတယ်အဲ့တော့ဒါတွေလည်းလေ့လာလို့ရတယ်ပေါ့နော်ဒါတွေအကုန်လုံးကကျွန်တော်တို့ရဲ့ hacking လုံးမဲ့hacking ဆက်လေ့လာမယ်လမ်းကြောင်းအတွက်ပေါ့နော်ဒါအထောက်ကူရတဲ့ဗီဒီယိုတွေဖြစ်ပါတယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ဒီမှာအခမဲ့လေ့လာနိုင်တယ်မြန်မာလိုဗီဒီယိုတွေဖြစ်တဲ့အတွက်အားလုံး
အဆင်ပြေပြေလိုက်လုပ်နိုင်လိမ့်မယ်လို့မျှော်လင့်နေပါတော့ဆိုတော့ဒါလေးပြီးသွားပြီအဲ့တော့ကျွန်တော်တို့နောက်ထပ်တစ်ခုကတော့ဒီမှာပါနော်ဒီကျွန်တော်ရဲ့ blog ပါပဲနော်ဆိုတော့ဒီမှာလဲကျွန်တော်အနေနဲ့သက်ဆိုင်ရာအကြောင်းအရာလေးတွေပါနော်သူသက်ဆိုင်ရာကဏ္ဍအလျောက်လိုက်တင်ပြီးထားတယ်ပါနော်အဲ့ဒါလေးတွေကိုလဲကျွန်တော်တို့လေ့လာလို့ရတယ်နော်အဲ့တော့ဒီမှာဆိုရင်လည်းလေ့လာလို့ရတဲ့အပိုင်းတွေရှိရဲ။နောက်ပြီးတော့ article လေးတွေရွေးပြီးလေ့လာလို့ရအောင်လဲဒီမလိုလုပ်ပေးထားတယ်။ကျွန်တော်တို့ဒီမှာပေါ့နော်။ကာလီနဲ့ပတ်သက်တဲ့အကြောင်းအရာတွေဆိုဒီထဲမှာဒါဒီမှာဆိုရင် hacking နဲ့ပတ်သက်တဲ့အပိုင်းလေးတွေရှိတယ်နော်။နောက်ပြီးတော့ထားပါတော့ဒါလေးတွေရှိရဲပေါ့နော်။အဲ့တော့ဒါတွေကိုလေ့လာလို့ရပါတယ아이봐เนาะပြီးတော့ဒီဘက်မှာလည်းအဲဒါကတော့လူအဖက်အများဆုံး post တွေပေါ့เนาะ share like လေးတွေဒါအများဆုံးဟာထိတ်ဆုံးပါပဲပေါ့เนาะဆိုတော့ဘယ်ဟာတွေကိုလူစိတ်ဝင်စားမှုများနေလဲဆိုတာကိုသိနိုင်နေပေါ့အဲ့တော့ဒါတွေကိုလည်းကျွန်တော်တို့လေ့လာလို့ရတယ်ပေါ့เนาะဆိုတော့ဟုတ်ပြီနော်ဒီမှာဆိုရင်လည်း highlight လေးတွေပြပေးထားတယ်ပေါ့နော်အဲ့တော့ဒါလေးတွေလည်းကိုစိတ်ဝင်စားတဲ့ဟာကိုရွေးဖတ်လို့ရတယ်ဆိုတော့ဒီ blog ထဲမှာလည်းစိတ်ကြိုက်ဝင်မှွေပြီးလေ့လာကြည့်နိုင်တယ် YouTube မှာလည်း YouTube channel မှာလည်းလေ့လာလို့ရတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီမှာဖတ်ပြအကြောင်းအရာတွေနဲ့စာအုပ်တွေကိုလည်းပဲလေ့လာနိုင်တယ်ဒီမှာကျွန်တော်စာအုပ်များဆွဲနေရမှာပေါ့နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့ self study နဲ့ပတ်သက်ပြီးတော့လိုအပ်တဲ့အခြေခံအချက်အလက်တွေအကုန်လုံးလေ့လာလို့ရပြီပေါ့နော်အဲ့တော့နောက်တစ်ဆင့် Google မှာတက်သွားမယ်ဒီရှေ့က knowledge တွေကိုသိလာပြီဆိုတဲ့အခါကျရင်ကျွန်တော်တို့ဘာလုပ်လို့ရပြီလဲပေါ့နော်ဆိုတော့ဥပမာပေါ့ထားပါတော့ကျွန်တော်တို့ကအထက်တစ်ခုလုပ်မယ်ပေါ့ဆိုကြပါစို့ဒီ SQL injection နဲ့ပတ်သက်ပြီးအထက်တစ်ခုလုပ်မယ်ဆိုပါတော့နော် SQL injection ဆိုပြီးတော့ဒီလိုရှာကြည့်လို့ရပြီအဲ့တော့ဒါဆိုရင်တော့ W3 school တို့ဘာတို့ကနေပြီးတော့ပြထားတယ်ပေါ့နော် We school တွေကနေပြီးတော့ပြထားတဲ့အချက်လက်တွေအများကြီးတွေ့ရမယ်ကျွန်တော်တို့ကအင်္ဂလိပ်လိုလေးတော့ဖတ်နိုင်မှုလိုတယ်တကယ်လို့များကျွန်တော်တို့အင်္ဂလိပ်လိုမဖတ်နိုင်ဘူးဆိုရင်မြန်မာလိုရှာမယ်ပေါ့နော်အဲ့တော့အင်္ဂလိပ်လိုဖတ်မယ်တကယ်လို့အင်္ဂလိပ်လိုလုံးဝမဖတ်တတ်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီမှာ Google Translate ရဲ့အကူအညီကိုယူပြီးတော့ Translate လုပ်ကြည့်ပေါ့နော်ဆိုတော့နည်းနည်းတော့ခတ်မယ်မြန်မာ Okay နော်မြန်မာလိုဘာသာပြန်ထားရင်နည်းနည်းတော့ခတ်မယ်ပေါ့နော်ဒီမှာပေါ့ဒီလိုမျိုးပေါ့ SQL injection ဆိုရင်ဒီမှာပေါ့နော်ကုတ်ဆေးထိုးနည်းတစ်ခုဖြစ်သည်ပေါ့အဲ့လိုမျိုးလေးတွေပါတတ်တယ်ပေါ့နော်ဒါပေမဲ့နားလေလို့လိုရတယ်ပေါ့နော်ဆိုတော့ဒီလိုလေးဖတ်ကြည့်လို့ရရတယ်ပေါ့နော်ဒါကတချို့ဒီထက်အကြောင်းအရာတွေကိုကျွန်တော်တို့မြန်မာလိုဖတ်ကြည့်နေတယ်ဆိုရင်ဖတ်ကြည့်လို့ရတဲ့အကြောင်းပြောပြတာပေါ့နော်ဆိုတော့ဒီလိုမျိုးလေးတွေလည်းလေ့လာလို့ရတယ်နောက်တစ်ခု SQL injection နဲ့ပတ်သက်ပြီးလေ့လာခြင်းနဲ့လုံးဝမြန်မာလိုလေ့လာခြင်းနဲ့ဆိုရင်နောက်မှာမြန်မာလို keyword လေးထည့်ပြီးရှာမယ်နော်ဆိုတာအဲ့တော့ SQL injection ဆိုတာလို့ရေးထားတဲ့နော်စာပါတဲ့ဟာတွေလာပြနေမယ်ဒီမှာဆိုရင် Facebook ကတော့ကျွန်တော် VPN မချိတ်ထားရသေးလို့နော်ဖွင့်လို့ရမှာမဟုတ်ဘူးအဲ့တော့ရှာလို့တွေ့ထားရတဲ့ဟာတွေပေါ့နော်နောက်ပြီးတော့ဒီမှာ SQL injection ပေါ့နော်အဲ့တော့ဒါက Satan God ရဲ့နော်ဒီ blog ပေါ့ဒီမှာရေးထားရတဲ့ဟာတွေပေါ့နော်ဒါမြန်မာလိုတွေဖတ်လို့ရတယ်နော်နောက်ထပ်မြန်မာလိုဖတ်လို့ရတဲ့အကြောင်းအရာတွေလည်းအများကြီးပဲဟုတ်ပြီနော်ဒါကကျွန်တော်SQL injection နဲ့ပတ်သက်ပြီးနမူနာပြောပြခဲ့တာဒါဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တခြားဟာတွေလည်းရှာလို့ရတယ်ဥပမာဆိုကြပါစို့ကျွန်တော်တို့ကping ဆိုတာဘာလုံးမဲမတည်ဘူးဆိုပါတော့အဲ့တော့ ping no sorry နော် ping ဆိုတာဆိုပြီးမရှာကြည့်လိုက် ping ဆိုတာဘာလဲဆိုတာနဲ့ပတ်သက်ပြီးရေးထားတဲ့ဟာတွေတွေးရမယ်ပေါ့နော် okay အဲ့လိုမျိုးလေ့လာလို့ရတယ်နော်ဆိုတော့မြန်မာလိုလေ့လာခြင်းနဲ့ဆိုရင်တော့မဆိုးဘူးဒါပေမဲ့တခုရှိတာတချို့တော့ရေးထားတဲ့အကြောင်းအရာတွေကတော့နည်းနည်းလေးအမှားယွင်းရှိနေနိုင်တယ်ပေါ့နော်ဆိုတော့တခုလောက်ဖတ်ပြီးအကုန်သိပြီလို့တော့မတတ်မတင်ဘူးတော်တော်များများကိုဒါဖတ်ကြည့်သင့်တယ်ဗောနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဘယ်လိုလေ့လာလို့ရလဲဆိုတဲ့ဟာလေးကိုအကြမ်းမြင်လမ်းညွှန်ပေးသွားရေဗောနော်အဲ့တော့ကိုယ့်ဘာသာကိုလေ့လာမယ်ဆိုတဲ့သူတွေကလုံးဝเนาะဒီဘယ်လိုလေ့လာရမယ်ဆိုတာတွေကိုလေ့လာလို့ရပြီဗောနော်ဆိုတော့ကျွန်တော်တို့ဒီမှာသင်တန်းတက်မယ်ဆိုရင်တော့ဒီမှာတော့ကျွန်တော် class တွေကိုပဲပြောပြသွားမယ်ဗောနော်ကြော်ညာလေးဗောဆိုတော့ဒီသင်တန်းထဲမှာဆိုရင်ကျွန်တော်တို့ course လေးတွေရှိတယ် AI ကို course ကတော့ကျွန်တော်တို့2022ဒီဇင်ဘာမှာလုံးဝရက်မှာပါเนาะဆိုတော့ AI course ကိုနောက်မှတက်ရှင်ရတော့မရတော့ဘူးเนาะအဲ့တော့ဒီဇင်ဘာထဲမှာတော့လာတက်ရှင်တက်လို့ရပါသေးတယ်ဆိုတော့
တော့တက်ပြီးသားသူတွေကတော့တစ်သက်လုံး live time access ရနိုင်မှာပေါ့နော်အရင်ဟိုဘာလို့ကျွန်တော်ရက်လိုက်လဲဆိုတော့ပြောရတဲ့အကြောင်းအရာအများများတယ်နောက်ပြီးတော့ဟို storage space manage လုပ်ရတာလေတော်တော်ခက်တယ်ပေါ့နော်ဆိုတော့တာဝန်ယူရတာလည်းအများများတယ်ဥပမာပေါ့နော်ကျွန်တော်တို့အဲဒီထဲမှာ AIO ထဲမှာကျတော့ကျွန်တော်ဟိုးအရင်ကလုတ်ခဲ့ဘူးတဲ့เนาะကျွန်တော်စပြီးလေ့လာစဉ်တတလောက်တည်းကလုတ်ခဲ့ဘူးတဲ့ဟာတွေပေါ့เนาะအဲ့တော့အဲ့လိုဗီဒီယိုတွေတော့မှကျွန်တော် knowledge sharing အနေနဲ့တက်တက်ကြီးထက်ထည့်ပေးထားတော့ဒီဘက်ခင်မှာတချို့ဟာတွေကတချို့ tools တွေသုံးမရတော့ဘူးလို့ဘာရှင်းမတူတော့ဘူးလို့ခဏခဏပေါ့เนาะအဲ့တော့ဂျာလေးတွေကိုရှင်းပြန်ထက်ထည့်ပြီးရှင်းပြရတာလဲတော်တော်တာဝန်ကြီးရယ်ပေါ့เนาะဆိုတော့လက်ရှိလူတွေကလွယ်ရင်ကျွန်တော်ထပ်ပြီးတော့လက်မခံတော့ဘူးလို့ယူဆလိုက်တယ်ဒါပေမဲ့တချို့ကလည်းဒါလေးအမိတက်ရှင်လို့ပါဆိုတဲ့အတွက်ကျွန်တော်ဒီဇင်ဘာအထိဖွင့်ပေးလိုက်တာပါเนาะဆိုတော့ဒီထဲမှာတော့ကျွန်တော်လျှောက်လုံးလေ့လာခဲ့တဲ့များအရာတွေအကုန်လုံးကိုเนาะလေ့လာလို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကအခုချိန်မှာပါเนาะဒီ2022ဒီဇင်ဘာကြော်သွားပြီဆိုရင်တော့เนาะကြော်မှဒီဗီဒီယိုကြည့်မိတယ်ဆိုရင်တော့ဒါလေးကဒါလေးတစ်ခုတော့ရမှာမဟုတ်တော့ဘူးကျန်တဲ့ course တွေလေ့လာလို့ရမှာပါเนาะအဲ့တော့ဒီကောင်တွေကကျတော့လုံးဝ up to date course တွေဖြစ်ပါတယ်เนาะအဲ့တော့ tools တွေကအစအားလုံးဒီဘက်ခင်မှာရှိတဲ့ဟာတွေကိုပဲကျွန်တော်ထည့်ထားတယ်ဟိုရှေ့ကကျွန်တော်လေ့လာခဲ့ဘူးတဲ့အကြောင်းအရာတွေမပါတော့ဘူးပေါ့နော်ဆိုတော့ဒီမှာလည်းတော်တော်ပြည့်ပြည့်စုံစုံလေ့လာနိုင်ပါတယ်နော်ဒါပေမဲ့ကျွန်တော်တို့ EHBB မှာ EHBB course က Ethical Hacking from Beginners to Pro ဆိုတဲ့ course ဖြစ်တယ်ပြီးတဲ့အခါမှာသူ့မှာသူ့ရဲ့အဓိကအားနည်းချက်က web မှာပေါ့နော် web နဲ့ပတ်သက်ရင် basics ပဲပါမယ်နော် basics attack လေးတွေပဲပါမယ်ကိုယ့်ဘက်ကကိုဆက်လေ့လာနိုင်ရင်တော့ရတယ်ကိုယ့်ဘက်ကကိုဆက်မလေ့လာချင်ဘူး web နဲ့ပတ်သက်ပြီးတော့အများကြီးထပ်သိချင်နေရဆိုရင်တော့ကျွန်တော်တို့ဒီမှာ WHP ဆိုတဲ့ course ကြီးရပါတော့ဒီ course နှစ်ခုလေ့လာမယ်ဆိုရင်လည်းတော်တော်ဆုံးနေပါတော့အဲ့တော့နောက်ပိုင်းမှာလည်းကျွန်တော်တို့တခြားအကြောင်းအရာတွေနဲ့ပတ်သက်ပြီးအခြား course တွေလည်းထပ်ပြီးတိုးသွားဖို့ရှိသေးတယ်ပေါ့နော်ဆိုတော့နော်ကျွန်တော်တို့ဒီ course လေးတွေနဲ့ပတ်သက်ပြီးတော့ဗောနော်တနန်းတက်လို့ရတယ်အဲ့တော့အစုံစမ်းကျင်နေဆိုရင်တော့ကျွန်တော်တို့ဒီမှာ Facebook Messenger link Viber နော် Telegram ဖုန်းနံပါတ်ဆက်သွယ်နိုင်တဲ့ဖုန်းနံပါတ်စသည်ဖြင့်ဗောနော်ဒါတွေပေးထားပါတယ်အဲ့တော့အဲ့နေရာတွေကနေပြီးတော့ဆက်သွယ်စုံစမ်းနိုင်ပါတယ်ဆိုတော့နော်တင်းတင်းတက်ရှင်နေဆိုရင်အခြားတင်းတင်းနေလည်းပဲရှိပါသေးရယ်ဗောနော် Facebook မှာလည်းရှာကြည့်လို့ရတယ်အဲဒီနိုင်ငံထဲမှာပဲဗောနော်မြန်မာပြည်တွင်းမှာပဲနာမည်ကြီးတဲ့တင်းတင်းနေလည်းရှိသေးရယ်ဗောနော်ဆိုတော့အဲ့ဒါတွေလည်းကိုယ့်ဘာသာကိုသွားတက်လို့ရသေးတယ်ကျွန်တော်စီမှာမှမဟုတ်ဘူးဗောနော်အဲ့တော့ကျွန်တော်ကတော့ဒီမှာကျွန်တော်ဗီဒီယိုထဲမှာပြပြတာဖြစ်တဲ့အတွက်နော်ကျွန်တော်စီက training တွေကိုပဲပြပြလိုက်တာဗောနော်အဲ့တော့တကယ်လို့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဟိုပါဗောကဘာပေါ်မှာ standard တစ်ခုရှိတဲ့ course တွေကိုတက်ရှင်နေဆိုပါဗောနော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ offensive security တို့ SAN တို့နော် INE ဗောနော်ဒီအဲ့လို course တွေကနေပြီးတော့ဝင်ပြီးတော့ join လို့ရတယ်ဆိုတော့အဲ့ဒါရင်းနဲ့ပတ်သက်ပြီးတော့သိချင်ရင်လည်း comment တွေမှာရေးပေးခဲ့လို့ရတယ်ပေါ့နော်ကျွန်တော်နောက်ပိုင်းအရင်းသိတဲ့အခါမှာပြန်ပြီးတော့ပြောပြပေးသွားမယ်ဆိုတော့အဲ့မှာတော့ကျွန်တော်တို့မြန်မာပြည်နဲ့နှိုင်းရှင်လိုက်မယ်ဆိုရင်ပေါ့နော်တင်းတင်းကြီးကအဆက်မတန်ခွာနေနိုင်နေပေါ့နော်အဲ့တော့ offensive security မှာဆိုရင်ကျွန်တော်တို့မှာကြည့်အောင်နော် pen 100စသည်ဖြစ်ပါတော့ဒီမှာသူ့ရဲ့ core worry နဲ့ပတ်သက်ပြီးတော့ course အများကြီးပဲရှိတယ်ပေါ့နော်ဆိုတော့အဲ့ဒါတွေအကုန်လုံးပါတဲ့ bandage course လည်းရှိသေးတယ်ထင်တယ်နော်ဆိုတော့ဒါပါတော့ pen 100ပေါ့နော်အဲ့ဒီမှာပေါ့နော်ကိုစီနဲ့ပတ်သက်ပြီးတော့သူတို့ဖော်ပြထားတဲ့ဟာတွေရှိတယ် subscription plan တွေရှိတယ်ပေါ့နော်ဒီမှာဆိုရင်ဒေါ်လာ899ကနေပြီးတော့เนาะစနိုင်တာရှိတယ်ပေါ့နော်အဲ့တော့ course lab access ကတစ်နှစ်ရမှာနော်အထဲမှာဘာတွေပါလဲဆိုတော့ pen 1 to 3 course ပါမယ် pen 210ပေါ့နော်ဒီဟိုပေါ့ wifi attack တွေနဲ့ပတ်သက်တဲ့ course ပါမယ်เนาะဟုတ်ပြီနော်အဲ့တော့စိတ်ဝင်စားရင်အဲ့မှာလေးသွားပြီးလေ့လာလို့ရတယ်နောက်တခြား course တွေလည်းရှိသေးတယ်ပေါ့နော်ဒီမှာ course and certification မှာကျွန်တော်တို့ဒီမှာဒ
ါတော့ penetration testing မှာ pen 1လို့ဒါရင်းနဲ့ပတ်သက်တဲ့အကြောင်းနေပေါ့နော် wolf နဲ့ပတ်သက်ရင်ဘာတွေရှိမလဲပေါ့အစသဖြင့်ပေါ့နော် exploit development နဲ့ပတ်သက်ရင်ဘာတွေရှိတယ်ပေါ့နော်အဲ့တော့ဒီ course တွေကိုသွားပြီးလေ့လာလို့ရတယ်အဲ့တော့သူတို့ဒီ course တွေတော်တော်များများပါပေါ့နော်တကယ် ready ကြတယ်သူမှာဘာအဲ့ course တွေကိုတက်ဖို့အတွက်ဘာလိုအပ်တယ်ဆိုတဲ့ဟာတွေကိုလေတိကျဖော်ပြပေးထားတယ်ပေါ့နော်အဲ့တော့သူ့ရဲ့ background လိုအပ်ချက်မပြည့်စုံဘူးဆိုရင်တော့ကျွန်တော်တို့နော်အဆင်ပြေမှာမဟုတ်ဘူးပေါ့နော်အဲ့တော့ pen 200ဆိုရင်ဒေါ်လာ1000အဲဒါအရင်တော့က PWK ပေါ့နော်ဆိုတော့တော်ပြီးလေ့လာလို့ရတယ်ပေါ့နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီဟောပေါ့local မှာလေ့လာလို့ရတဲ့ဟာတွေပြင်နိုင်ငံခြားမှာလေ့လာလို့ရတဲ့ class တွေလည်းတွေ့နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ကိုယ်နဲ့အဆင်ပြေရာကိုရွေးချယ်ပြီးတော့လေ့လာဖို့လိုမယ်ပြီးတဲ့အခါမှာကျွန်တော်တို့အဲ hacking လေ့လာမယ်ဆိုရင်ပေါ့နော်အဓိကအားဖြင့်ကျွန်တော်တို့အင်္ဂလိပ်လိုတွေ့ရင်လည်းကြောက်မသွားဖို့လိုတယ်ပေါ့နော်ခုနကကျွန်တော်ပြခဲ့ပြီးသားကြီးနမူနာပြောခဲ့ပြီးသားကြီးပေါ့နော်တကယ်လို့အကြောင်းအရာအင်္ဂလိပ်လိုပဲရှိရမြန်မာလိုရှာလို့မတွေ့ခဲ့ဘူးဆိုရင်အဲ့ဒီဟာကိုကိုယ်ပါတော့ဒီတိုင်းလည်းစူးစမ်းပြီးဖတ်ကြည့်မယ်နော်ပြီးရင် Google Translate ကိုလည်းအကူအညီယူမယ် Google Translate ကလည်းအားလုံးသိတဲ့အတိုင်းပဲတချို့ဟာတွေမှာဘာသာပြန်တာလွဲချော်မှုတွေရှိနေသေးတယ်ပေါ့နော်ဒါကြောင့်မလို့ကိုယ်တိုင်းလည်းစူးစမ်းပြီးဖတ်ကြည့်မယ် Google Translate ကိုလည်းအကူအညီယူမယ်ဆိုရင်တော့ကျွန်တော်တို့လေ့လာတဲ့လေ့လာမှုပါပေါ့နော်ကိုယ်ပါတော့လေ့လာလို့လည်းအဆင်ပြေနိုင်တယ်အဲ့ဒီလိုတွေအများကြီးမလုပ်ချင်ဘူး Training သင်တန်းတွေကိုတက်ကြည့်ခြင်းနဲ့ဆိုရင်တော့ပေါ့နော်ဒီမှာသင်တန်းစုံစမ်းရင်ကနေပြီးတော့ကိုယ်နဲ့ကိုက်ညီမဲ့เนาะဒီ course ကိုရှာဖွေနိုင်နေပေါ့ဟုတ်ပြီအဲ့တော့ဒီသင်ခန်းစာလေးကတော့ဒီလောက်ပါပဲကျွန်တော်တို့နောက်ပိုင်းမှာလေးပေါ့เนาะ hacking နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုဆက်ပြီးတော့မျှဝေပေးသွားဖို့ရှိပါတယ်ဒီဗီဒီယိုကတော့เนาะအခု hacking နဲ့ပတ်သက်ပြီးတော့ပေါ့เนาะလေ့လာခြင်းနဲ့ဆိုတဲ့သူတွေအတွက်မြန်မာလိုဘယ်လိုလေ့လာနိုင်လဲဆိုတဲ့မြန်မာဘာရှင်လေးကိုဆွေးနွေးပေးခဲ့တာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောဖို့မိကြံခဲ့တဲ့အကြောင်းအရာလေးရှင်းရင်လည်းနားလည်ပေးကြပါအားလုံးပဲ thank you ပါ